ဒီချယ်ဘတ်စကိုက်တင်ချရမှာကျူလို့ပါရှင်။ဒီချယ်ကတော့တတိယရက်နေ့ကိုတင်ချပေးနေရတဲ့ဒီချယ်သင်္ခါပါ။ဒီချယ်ဒီနေ့မှသာသာမမီးတို့ကိုတင်ချပါတာရလေးကိုတင်ချပေးမှဖြစ်ပါရဲ့ရှင်။တင်ချမှဆိုရင်ဒီချယ်တို့အခန်း73ရဲ့သင်ကန်းစာသင်ကန်းစာကဒေါင်းလိုင်းညှောက်ချင်းဆိုတဲ့သင်ကန်းစာလေးเนาะ။ဒေါင်းလိုင်းညှောက်ချင်းသင်ကန်းစာမှဒေါင်းလိုင်းညှောက်ချင်းသင်ကန်းစာတစ်ဆိုရယ် အထမဆုံးအပိုင်းတင်လေးကိုတတမမီးတို့တင်ပြပေးမှာဖြစ်ပါတယ်။ကဲအဲ့တော့ကောင်းစင်လေးကတော့ down line မြောက်ချင်းတင်ငန်းစာတဲ့။ဒီချယ်တို့တွေကအရှိမအမြောက်တင်ငန်းစာတွေကိုအွန်လိုင်းနဲ့ကဒီတိုင်းခွဲပြီးတွက်တဲ့နည်းတွေနဲ့ရောအမြောက်တင်ငန်းစာတွေကိုလေလံပြီးသွားပြီဆိုတော့အခုတစ်ခေါက်က down line မြောက်တဲ့တင်ငန်းစာလေးကိုလေလံရအောင်เนาะ။ကဲပုံဒီထဲမှာဒီချယ်ပုံစံလေးဖပြပေးမိတယ်။တကြာလုံးတခုမှတဲ့တကြာလုံးအလုံး20ပါတယ်။ ဒါဆိုရင်တကြားလုံးသုံးဖို့မှာဆိုတကြားလုံးအလုံးဘယ်လောက်ရှိသွားမလဲဆိုပြီးတော့ဒီချေတို့မေးထားတယ်။ဒါဆိုရင်ဒီချေတို့ကတကြားလုံးဘူးလေးတွေကြည့်ကြည့်ရအောင်။တကြားလုံးတဘူးမှာတကြားလုံးအလုံး20ပါတယ်။တကြားလုံးကဘယ်နာဘူးလဲဆိုတော့3ဘူး။ဒီတိုင်းဒီချေတို့စိတ်တွက်လိုက်ရအောင်တွက်လို့ရတာပေါ့နော်။ဒါမယ့်အခုဒီချေတို့ကဒေါင်းလိုက်နှောက်ချင်းဆိုတော့ဒေါင်းလိုက်နှောက်ချင်းသင်ခန်းစာလေးနဲ့တွက်ကြည့်မယ်။ကြည့်အဲ့တော့ဒီချေတို့ဒီရှိမှာပုံနဲ့တုံးကမှတ်မိသေးလား။ဘူးရေတွက်တကြားလုံးရေတွက် ဘူးရေအတွက်ဒီသုံးဘူးမို့လို့သုံးထိဇွဲမဲ့တကြာလုံးရေအတွက်ဒီတဘူးမှာ20မို့လို့တရက်ပေါ်မှာ20ရေးမြေပြီးတော့ရင်ဒီချဲတို့ဒီဘူးရေအတွက်သုံးဆဆိုရင်တကြာလုံးရေအတွက်လည်းသုံးဆတိုးတော့มาဖြစ်တဲ့အတွက်အောက်ကိုသုံးနဲမြောင်းရင်အပေါ်ကိုလည်းသုံးနဲမြောင်းမယ်ဆိုပြီးတော့ဒီချဲတို့တွက်ခဲ့တာလည်းရှိပါတယ်။ဒါဆိုရင်ဒီချဲတို့ဒီမှာဆိုရင်ပုံနဲ့အတွက်တောင်းပါဆိုရင်ဒီမှာသုံးနဲမြောင်းမယ်သူသုံးနဲမြောင်းတဲ့အခါမှာ ၂၀နဲ့၃န so okay. ဲ့မြှောက်တော့၁၀အုပ်စု၂၀ဆိုတော့၁၀အုပ်စု2အဲဆိုရင်၃နဲ့၄6အုပ်စုဖြစ်တဲ့အတွက်၃နဲ့ဆိုတော့60ဒါဆိုတော့ဒီချဲတော့ကညီများချင်းရေးမယ်ဆိုရင်ဘလို့ရေးလို့ရလဲဆိုရင်၂0အမြောက်၃အညီ60ဆိုပြီးတော့ရေးလို့ရပါတယ်เนาะကဲအားလားလေးကိုဒီချဲတော့ကဒီတစ်ခါတော့ဘလို့တော်မလဲကြကြည့်အောင်เนาะ 那စစ်မှာဆိုရင်ဒီခြေရိုးက10အုပ်စုပေါ်မှာအခြေခံပြီးတော့မြောက်တယ်တဲ့ခဏတော့ကဒီခြေရိုး20ကို3နဲ့မြောက်တဲ့အခါမှာ20ဆိုတာ10အုပ်စု2စုမို့လို့2အဲ့ဒါလေးကို3နဲ့မြောက်တော့3နဲ့4 6ဆအုပ်စုဖြစ်တဲ့တော့ဒီခြေရိုးဒီ20ဆိုတဲ့အတွက်60ဖြစ်သွားမယ်ဟုတ်ပြီအဲ့ဒါဆိုရင်ဒီမှာ icon ကဒီခြေရိုးတွက်ခဲ့တာလေးက60ဆိုတဲ့အတွက်အဖြေက10အုပ်စုပေါ်မှာအခြေခံပြီးတွက်တာမို့လို့60လုံးဆိုပြီးတော့ရသွားမယ်เนาะ အဲ့အရာလေးကိုဒီချဲတို့ကဂဏန်းနှလုံးပါတယ်ကိန်းကိုဂဏန်းနှလုံးပါတယ်ကိန်းနဲ့တွတ်တော့မှာခနာတော် वा 20ဆိုတော့ဂဏန်းနှလုံးပါတယ်ဆယ်အုပ်စုအဲ့ဒါကိုဒီချဲ3ဆိုတော့ခုအုပ်စုဒီချဲတို့3နဲ့ညှောက်တယ်ဂဏန်းနှလုံးကိုဂဏန်းတစ်လုံးနဲ့ကိန်းကိုတွတ်တာလေးကိုတွတ်ကြည့်ရအောင် တထုပ်မှ23ချက်ဒါဆိုရင် biscuit mold 3တုံးတာရှိမယ်ဆိုရင် biscuit အလုံးပေါင်းဘယ်လောက်ရှိသွားမလဲပုံမှန်ကြည့်မယ်တထုပ်မှ23ချက်ပါတယ်3တုံးဆိုရင် biscuit အလုံးပေါင်းအခြေရင်ဘယ်နှချက်အလုံးဖြစ်သွားမလဲဆိုတာကိုတွက်မယ်အဲ့တော့ပုံလေးနဲ့တွက်ကြည့်မယ် biscuit ထုပ်ရည်တွက်သည်3ချက်3တုံးမို့လို့3 ठी ဆွဲမယ် biscuit mold ရည်တွက်ကတော့တစ်ချက်မှ23ချက်မို့လို့တစ်ချက်မှ23ချက် အောက်မှာလည်းဒီချေတို့က၃းဖြစ်သွားတဲ့ဆိုရင်နဲ့၃းဖြစ်သွားတဲ့ဆိုရင်ဒီချေတို့ဒီအပေါ်မှာလည်း၃းဖြစ်တော့၃းနဲ့မြောက်တော့အဲ့ဒါဆိုရင်23ရဲ့3ရယ်ကိုမြောက်ရအောင်။ဒီများကြီးရေးတော့23ရဲ့3ရယ်ကိုမြောက်မယ်။23ဆိုတာကဂိမ်းနှလုံးပေါ့နော်။3ဆိုတာကဂိမ်းတစ်လုံး။အဲ့ဒါလေးကိုဒီချေနဲ့တူတွက်ကြည့်ရအောင်။23နဲ့3ကိုဘယ်လိုတွက်မလဲစဉ်းစားရအောင်။ဟုတ်ပြီဒီမှာ23 အရှင်းမှာတော့ဒီချေတို့ခွဲပြီးတွက်ခေတာလေးမှတ်မိသေးလား23ဆိုရင်20တက်တက်3တက်တက်ခွဲပြီးတွက်တယ်ပြီးရင်3နဲ့နှစ်ခုလုံးကိုမြှောက်မယ်20ရယ်3ရယ်မြှောက်တော့60 3ရယ်3ရယ်မြှောက်တော့9ပြီးရင်အဲ့ဒီနှစ်ခုကိုပေါင်းတော့60ရယ်9ရယ်ပေါင်းတော့69ဆိုပြီးတော့ဒီချေတို့တွက်ခဲ့တဲ့နည်းလေးမှတ်မိတယ်เนาะအခုကကျတော့ဒီချေတို့ဒီအဲ့ဒါလေးကိုဘယ်လိုတွက်ကြည့်ရမလဲဆိုရင်20အုပ်စုဆိုတာဒီ၁၀အုပ်စုအနေနဲ့ပြောမယ်ဆိုရင်10အုပ်စုတွေ ဘလောက်ဖြစ်သွားမလို့ဆိုရင်ဒီမှာပေါ့เนาะ20ကိုဒီချေရူသုံးနဲ့မြှောက်လိုက်တဲ့အခါမှာ60ရရတယ်ဆိုတော့60ဆိုတာ10အုပ်စု6ခါပေါ့เนาะ6ခါဖြစ်သွားမယ်။3ဆိုတာဒီ33လေး9ဆိုတော့9ဒီ9အုပ်စုအဲ10အုပ်စုဒီချေရူ9အုပ်စု9စုဖြစ်သွားမယ်။ပြီးအဲဒီကုကိုပေါင်းလိုက်တဲ့အခါမှာအဖြေက60ရ9ရဆိုတော့ဒီကုအလုံးပေါင်း69ချက်ရှိသွားပါမယ်တဲ့။ ဒါလေးကဒီချဲတော့ကရိုးရိုးคู่เซအ偶数လေးနဲ့စဉ်းစားလိုက်တာနော်အခုလာပါပြီဒီချဲတော့23ကို3နဲ့ down line တွက်ကြည့်ရအောင်အဲ့တော့คู่เซအ偶数နဲ့ရေးမယ်23ဆိုတော့3ကคู่偶数ဆိုတော့တစ်တကလေး3ကပေါ့နော်คู่偶数3စု20ဆိုတော့10အ偶数2စုမို့လို့10နှစ်ခါရေးမယ်10ဖြစ်သွားမယ်နော်အဲ့ဒါလေးကိုဒီချဲ3နဲ့မြောက်မှာမို့လို့3ကို10คู่偶数3ကိုမြောက်လို့3နဲ့မြောက်တော့33လी ၉၉ဆိုတော့ဒီမှာတက်ကလေး၄ကိုကရေးလိုက်တယ်ပြောချင်တာကကုအုစု၉စုဆိုတဲ့အထိပံဖြစ်သွားမှာเนาะပြီးပြီးရင်ဒီခြေရောကအရာလေး၄ကိုဟိုဘက်မှာ၁၀အုစု၂စုကိုထပ်ပြီးညောင်းအောင်မှာဖြစ်တဲ့အတွက်၁၀အုစု၂စုဆိုတာ၂၀၂၀ကိုသုံးထဲမြောက်တော့၆၀၆၀ဆိုတာ၁၀အုစု၆စုမို့လို့ဒီခြေက၁၀အုစု၆ခါလေးရေးလိုက်တယ်ဒါဆိုရင်ဒီခြေက စယ်မှာဆိုရင်60၊ခုမှာဆိုရင်9ဆိုတော့69ဆိုတာလေးရသွားတယ်เนาะအဲ့ဒါလေးကို down load ွတ်မယ် down load ွတ်မယ်ဆိုရင် assign load ွတ်မယ် assign တက်က၁၀ခနန်းနဲ့ခုခနန်းတွေကိုနေရာအသီးသီးမှာရှင်းပါတဲ့ဒီလိုပုံစံလေးပေါ့เนาะစေဆိုတာ20ဒီစေအဆူမို့လို့2ကစေအဆူမှာရေးမယ်3ဒီခုအဆူမို့လို့နောက်မှာခုအဆူနေရာမှာရေးမယ်ပြီးရင်3နဲ့မြှောက်မှာမလို့တချေတွေက3ဆိုပြီးရေးမယ်ဟုတ်ပြီ အစစ်၄ကကြာတော့ခု၄ရင်အရင်မြောက်ပါတဲ့အဲ့တော့ခု၄မှာ၃လေးကိုမြောက်မယ်၃၃လေး၆ဟုတ်ပြီခုအောင်စုအစစ်၄ပြီးတော့အစစ်၃က၁၄မှာမြောက်ပါတဲ့ကြည့်အဲ့တော့ခုအောင်မြောက်ပြီးတော့၁၄ဖြစ်တဲ့၄ကို၃နဲ့မြောက်လိုက်တော့၃၈လေး၆အဲ့ဒါဆိုရင်အဖြေသည်၆၈ကိုရပါပါ ဟုတ်ပြီနော်ဒါက down line တွက်ခြင်းမှာအဲ့ဒီ down line တွက်ခြင်းကိုနောက်တမျိုးတွက်လို့ရသေးတယ်ဘယ်လိုလဲဆိုတော့23ကိုဒီချယ်လို3နဲ့မြှောက်တဲ့အခါမှာ33လီခုနရအောင်တော့အရင်စမြောက် Gamma မယ်နော်33လီ6အာဒါက33လီ6 3နဲ့လီ6ဒီချယ်ဒီ10အုပ်စုကိုမြှောက်တော့မလို့60 60ဆိုတော့ဒီချယ်ကတင်ပြီးတော့ဒီလိုမျိုးအောက်ကနေနောက်တစ်စင်ရေးလို့ရတယ်63ညဆိုပြီးတော့60ရေးမယ်ပြီးတော့မှတို့နှစ်ခုပေါင်းချလိုက်တော့69 ဒါလေးနဲ့တွက်လဲရပါတယ်တဲ့။အောက်ပါပြီအဲ့ဒါဆိုဒီချေတို့ကဒီဘက်က53နဲ့2ကိုမြှောက်ကြည့်ရအောင်။ဒီဘက်က20လို့တွက်လဲရတယ်။တစ်စင်နဲ့တွက်ချင်းလဲရတယ်နော်။ကဲအဲ့တော့ဒီချေတို့ဒူတူမြောက်မယ်။1တလီ2 2လေးလီ6 0000မှာ6ရေးမယ်။အောက်ပြီအဲ့ဒါကဒီချေဒီ20လေးပေါ့နော်။နောက်20တိကုနဲ့တွက်ကြည့်မယ်။နောက်20တိကုကကြာတော့1တလီ2 2 40တီ ၄၄၆ဆယ်ဆိုပြတဲ့အတွက်60အမြောက်ရတဲ့မှာအပေါင်းရမယ်80နှစ်ဒီလိုနီးလေးလဲရပါတယ်။ကဲအဲ့ဒါဆိုရင်ဒီခြေရူကနံပါတ်2ကိုတွက်ရအောင်နံပါတ်2ကိုလဲဒီခြေကကာကြီးခါခွေကငယ်ကာကြီး၄ပုတ်ရှိရပါဘောเนาะကာကြီးကိုအရင်တွက်ကြရအောင်ကာကြီးဒီ34အမြောက်နှစ်ပေါ့เนาะ34အမြောက်နှစ်အဲ့တော့ဒီခြေကနေပြီးတော့30နဲ့၄ nên nên nhọng mê kê đê nali neli li 16 dù dù vậy nó li nali li đóa sở lại yade neli li li đóa sở lại yà đống li 6 66 hởp bi kê khà quí ga 22 cô 3 đe nhọng mê 3 đe li 6 cô nỉa mà 6 3 cô 10 nỉa ga 1 cô nhọ đơ 3 đe li 6 ai đơ 10 nỉa mà 6 phượt đóa mê ဟုတ်ပြီအဲ့တော့ဂားငယ်လေးကိုတွက်ကြည့်ရအောင်ဂားငယ်သည်23အမြောက်၄ဟုတ်ပြီနော်အမြောက်၄တလီ၄လေးနဲ့၄84ကဲဂားကြီးလေးက17ကို60မြောက်မယ်ခုနကမှရင်မြောက်တော့62 6စေနရာမြောက်တော့60လီ60အဲ့တော့စေနရာမှ 60 66ကိုရာသွားပါမယ်။ဒါလေးကိုခဏကဒီချေတို့ဒုတိယအတွက်နှီးလိုပုံစံနဲ့တွက်လို့ရပါတယ်။ဒါလေးကိုဒီချေတစ်ခေါက်တွက်ပြပေးမယ်နော်။34ကိုဒီချေကနှစ်နဲ့မြှောက်တဲ့အခါမှာ2 * 2 6နဲ့3 * 6စုစုပေါင်းမြှောက်တာမို့လို့60ပြီးတော့มาတို့ကိုတစ်ခါထပ်ပေါင်းတော့68 ဒီလိုတွက်ရှင်လေရတယ်ပြီးတော့ခါးခွေးကိုတွက်ကြည့်မယ်2 7 9 3နဲ့မြောင်းအမြောင်းလက္ခဏာလေးရေးမယ်3 4 6ပြီးရင်3 4 3 2 4 60ပြီးရင်ပေါင်းမယ်ပေါင်းလိုက်တော့ 606ဒီလိုတွက်ခြင်လေးရရเนาะ20ရော2မျိုးရှိပေမယ့်တတော်မျိုးစိုက်တဲ့နေနဲ့တွက်လို့ရတယ်အဖြေကတော့အတူတူပဲထွက်ရလိမ့်မယ်เนาะဒါဆိုရင်ကငယ်ရယ်ကကြီးလေးရယ်ကိုကကြီးခါခွေကငယ်ခါကြီးရယ်ကို2မျိုး2မျိုးနဲ့ကိုစိုက်တဲ့20မျိုး၄နေတွက်ကြည့်ပြပါအောင်เนาะအလုံးမဲ့အကျိုးအများကြီးတင်ပါတယ်ရှင်